အလုံးမင်္ဂလာပါကျမဒီနေ့နော်လောဘနဲ့ဆန္ဒဆိုတဲ့အကြောင်းလေးကိုပြောပြချင်ပါတယ်နော်လူတိုင်းလူတိုင်းမှာမိမိရဲ့အောင်မြင်မှုတိုးတက်မှုကြီးပွားမှုချမ်းသာမှုအတွေ့လောဘဆိုတာရှိကြပါတယ်လောဘဆိုတာလိုချင်ခြင်းအရာအလုံးကိုလောဘလို့ပဲကောင်းစင်တက်ကြတာဖြစ်ပါတယ်ဒါပေမဲ့အဲ့လိုလောဘလို့ကောင်းစင်တက်တဲ့ထဲထဲမှာမတော်လောဘတော်လောဘရှိတယ်လို့ဝိသမတမဆိုတာလည်းရှိပါတယ်အဲ့တော့ကျမတို့ဖယ်ရမှာကဝိသမကိုဖယ်ရမယ်တမနဲ့ပဲအတန်မွန်းချောင်းပြုရမှာဖြစ်တယ်အဲ့တော့အခုပြောချင်တာကအဓိကလူတွေရဲ့ခက်ခဲပင်ပန်းမှုတွေဘလို့ဖြေဖြောက်မလဲဆိုရဲအကြောင်းအရာကိုပြောချင်လို့လောဘနဲ့စန္ဒဆိုရဲခေါင်းစဉ်လေးနဲ့နှိဒန်းပြိုးလိုက်တာဖြစ်ပါတယ်လောဘဆိုတာဟာတိမ်တိုက်တွေဖုံးနေတဲ့အရာနဲ့အတူပါတယ်။ဒါကြောင့်မလို့လောဘနဲ့ရှင်ပြီးဖြစ်ပေါ်လာတဲ့စိတ်ဟာအမှောင်လွှမ်းနေတဲ့အတွက်ကြောင့်လောဘနဲ့ရှင်ပြီးဖြစ်ပေါ်လာတဲ့စိတ်တွေနဲ့လုတ်တဲ့အလုပ်ဟာနှိမ့်ခွေးကြံ့ကြာတတ်ပါတယ်။ဒါပေမဲ့လောဘနဲ့ရှင်လို့မရဘူးလားဆိုတော့ဟုတ်တယ်။နော်အင်အားကြီးမားတဲ့လောဘနဲ့ရှင်ပြီးကြိုးစားတာအင်အားကြီးမားတဲ့လောဘနဲ့ရှင်ပြီးရှာဖွေတာမျိုးတွေဟာနှိမ့်ကွေးတတ်တယ်မိမိရဲ့စိတ်ကိုလည်းလေးလံစေတတ်ပါတယ်ဒါဆိုရင်စီးပွားရှာတဲ့နေရာကြိုးစားအထုတ်တဲ့နေရာတွေမှာဘလို့အကြောင်းအရာတွေနဲ့ဘလို့စိတ်ကိုထားပြီးကြိုးစားအထုတ်ပြီးစီးပွားရှာရမလဲဆိုရင်ဆန္ဒပြင်းပြတဲ့ဆန္ဒနဲ့ရှာရမှာဖြစ်တယ်အဲ့တော့ဆန္ဒနဲ့လောဘမတူဘူးလားဆိုရင်မတူပါဘူးနော်လောဘဆိုတာစိတ်ထဲမှာဒါရကျင်တယ်ဒါဖြစ်ကျင်တယ်ဒါလိုကျင်တယ်ဆိုရက်လိုကျင်တယ်ဆိုရက်စိတ်ဆန္ဒကအစင်ညက်ဖြစ်ပေါ်နေဆန္ဒကကြတော့မိမိဒါကိုဖြစ်ကျင်တဲ့ဆန္ဒရှိနေတယ်အဲ့ဒီဆန္ဒအောင်မြင်မှုအတွက်ငါဘယ်လိုပြင်ဆင်ရမလဲဘယ်လိုအကွက်ချပြီးစီစဉ်ဆောင်ရွက်ရမလဲဘယ်ဟာဟာအသင့်တော်ဆုံးဖြစ်မလဲလို့ဝေဖန်ပိုင်းခြားနိုင်စွမ်းရှိအဲ့ဒါဟာဆန္ဒနဲ့လောဘမတူတာပါအဲ့တော့လောဘဖြစ်လာတဲ့လူဟာအယိတ်မဲကြီးဖုံးနေတဲ့သူနဲ့တူပါတယ်ဆန္ဒဖြစ်ပေါ်နေတဲ့သူကတော့အယိတ်မဲလွတ်ပြီးမိမိဖြစ်လို့တဲ့အကြောင်းအရာကိုညီညွတ်ညှတအောင်စဉ်းစားချက်ချင်းပြီးလှုပ်ဆောင်နိုင်တဲ့အခြေအနေနဲ့တူပါတယ်ဒါကြောင့်လောက်တာလုပ်နေတဲ့စ조사စ조사နေတယ်စ조사တော့ဖြစ်မလာဘူးလောက်တလောက်ဖြစ်မလာဘူးဆိုရဟာအချို့ဟာမိမိရဲ့ကံကြောင့်ဖြစ်နိုင်တယ်လို့အချို့ဟာကံအကျိုးပေးနေပေမဲ့ဖြစ်မလာတာတွေဟာရှေ့ကပြောခဲ့တယ်လို့လောဘဆိုရဲအရေးမဲကြောင့်ရှေ့ကိုမရောက်နိုင်တာတွေရှိပါတယ်။ဒါကြောင့်ဆရာမကအဲ့ဒီလောဘကိုဖယ်ပြီးတော့ဆန္ဒနဲ့သာအလုတ်လုံးနိုင်ဖို့ဒါလေးကိုပြောချင်ပါတယ်။အဲ့တော့ဆန္ဒဆိုရဟာဖျားရှင်ကိုယ်တိုင်ကဆန္ဒပြင်းပြစွာရှိဖို့လိုပါတယ်လို့သင်ကြားပေးခဲ့ပြီးဖြစ်ပါတယ်။အလုံးလဲကြားဖို့ပါလေ။ဆန္ဒဝတ္တကိဉ္နာမကံမနသစ္စတိ။ပြင်းပြတဲ့ဆန္ဒရှိသူဟာမဖြစ်ဘူးဆိုတာမရှိပါဘူး။ဖြစ်ကိုဖြစ်လာပါလေ။ဒါပေမဲ့ပောင်းခြင်းအထောက်ပံ့၊ကံရဲ့အထောက်အပံ့၊မိမိရဲ့ဉာဏ်ရည်၊ဉာဏ်ရည်၊ဉာဏ်သွေးအနိုင်အမြင့်ပေါ်မူတည်ပြီးမြင်မြန်အောင်မြင်တာနဲ့ဖြည်းဖြည်းအောင်မြင်တာနှစ်ခုပဲဟွာချပါတယ်ဆန္ဒပြင်းပြတဲ့လူဟာဖြစ်ကိုဖြစ်ပါတယ်ဒါပေမဲ့သူနဲ့ဆက်ကျင်ပဲလောဘအလွန်ကြီးတဲ့သူတွေကတော့ဖြစ်ပေါ်လာဖို့နှောက်နှေးကြံ့ကြတယ်လို့တဖြည်းဖြည်းချင်းနောက်ကိုရောက်သွားနိုင်ပါတယ်အဲ့တော့အခုပြောချက်ကမိမိရဲ့စိတ်မှာလောဘဖြစ်နေသလားဆန္ဒပြင်းပြနေသလားဆိုတာလူတိုင်းဝေဖန်ပိုင်းခြားနိုင်မှုမရှိဘူးလူဆိုတာကိုယ့်ကိုယ်ကိုယ်တော့ငါဟာဒီဆန္ဒပြင်းပြနေတာပါငါဒီအပေါ်မှာလောဘရမဲ့တက်နေတာမဟုတ်ပါဘူးလို့ကိုယ့်ကိုယ်ကိုယ်အကောင်းဘက်ကနေမြင်ပြီးစင်ချေပေးနေတတ်ပါလေဒါပေမဲ့လောဘဖြစ်ကောင်းဖြစ်နေနိုင်ပါလေအဲ့တော့မိမိကိုမိမိတတိထားပြီးငါဒီလောဘဖြစ်နေတာလားဆန္ဒဖြစ်နေတာလားလို့စင်ချင်တဲ့တယ်လို့အကယ်၍မိမိလောဘဖြစ်နေမိခဲ့တယ်ဆိုရင်အဲ့ဒီလောဘဆိုရက်တိမ်တိုက်အမှောင်ကြီးကနေဖယ်ရှားပြီးမှန်ကန်ပ
ဖြောက်မတ်တဲ့လမ်းကြောင်းပေါ်ကရှောက်ပြီးမိမိရဲ့ပြင်းပြတဲ့စန္ဒနဲ့စူးစားပြီးအောင်မြင်မှုတွေရဖို့အတွက်ဘယ်လိုအထောက်အပံ့တွေယူရမလဲဆိုတာကိုဒါလေးကိုပြောပြခြင်းပါလေ။အဲ့တော့အဲ့ဒီအကြောင်းအရာကိုလည်းပဲဆရာမရှေ့ပိုင်းကတင်ခဲ့ပေးပူပါတယ်နော်။အဲ့ဒါကတော့ယာဟုလော့အဋ္ဌထံကျင့်စဉ်မှဖြစ်ပါတယ်။အဒါတွေကိုလည်းလက်တွေ့ဆောင်ရွက်သွားတဲ့လူတွေရှိတယ်။လက်တွေ့ဆောင်ရွက်ပြီးဆရာမကိုမက်ဆန်ဂျာကနေလာပြီးတော့ကျွန်တော်ကျမတို့သူတစ်ပါးကိုပြန်ပြီးတော့ဖြန့်ဝေတဲ့ဆရာမအနေနဲ့ဆရာမပေးတဲ့เนาะကုသိုလ်လေးတွေဟာတကယ့်ကိုကိုယ်တွေအတွက်ထိရောက်ပါတယ်။ဒါကြောင့်မလို့အခြားသူတွေအုပ်လဲပေးအပ်တဲ့နေရာမှာဆရာမမှာပို့ပြီးတော့အားရဝမ်းသာရှိဖို့အတွက်လာပြီးပြောပြတာပါဆိုရဲသူတွေဝင်လာပါတယ်။ရှိလာခဲ့ပါတယ်။အဲ့တော့တကယ်တမ်းဆောင်ရွက်လာတဲ့လူတွေဟာတကယ်အောင်မြင်လာတာကိုလည်းသူတို့ကိုယ်တိုင်လာပြောပြလို့ဆရာမသိရပါတယ်။ဒါကြောင့်ယာဟုလို့အဋ္ဌထံကျင့်စဉ်လေးကိုတော့ဆရာမလှုပ်ရှင်ခြင်းနဲ့လို့တိုက်တွန်းခြင်းပါတယ်။ပို့ပြီးလှုပ်တဲ့အခုလို့အချိန်ကာလမှာဆရာမဒုတိယအချိန်ထပ်ပြီးတိုက်တွန်းခြင်းလာပါ။နော်ဘာကြောင့်လဲဆိုတော့ဆရာမတို့ပြီးခဲ့တဲ့တော်တလင်းလာပြင်းနေဟာတနင်္လာအကျိုးကြီးဟာရာဟုဂျုံနဲ့ကြက်ပြီးလက်ပြစ်သွားခဲ့ဒါကြောင့်အဲ့လိုအခြေအနေမှာလူတွေဟာအများအဖြစ်လူတွေဟာလို့ပြောရတဲ့ဩကာသလောကကြီးမှာရှိနေတဲ့သရဝါတွေဟာအနည်းဆုံးပြောရင်တော့အသိဉာဏ်ပညာပြည့်စုံတဲ့လူတွေဟာနောက်ထပ်ပိုပြီးအနည်းဆုံးပြောရင်တော့ဆရာမတို့မြန်မာနိုင်ငံပေါ်မှာတနင်္လာကြိုကြီးနဲ့ရာဟုကြိုကြက်ပြီးလပြည့်ခဲ့တာဖြစ်တဲ့အတွက်ကြောင့်ဒီနိုင်ငံပေါ်မှာရှိနေတဲ့သူတွေအပေါ်ပြီးဆောင်ရွက်တဲ့တနင်္လာကြိုကစိတ်ကိုကိုစားပြုတဲ့ချို့ဖြစ်တယ်။ရာဟုကြိုကြီးကတော့အရေးကြိုကြီးဖြစ်ပြီးအမှောင်ဖုံးတဲ့ကြိုဖြစ်ပါတယ်။ဒါကြောင့်စိတ်တွေဟာလေးလံထိုင်းမိုင်းတတ်တယ်တွေးဝင်တဲ့စိတ်တွေဖြစ်ပေါ်လာတတ်တဲ့အချိန်ကာလဖြစ်တယ်။နောက်တစ်ခုကမိမိဆောင်ရွက်လိုက်တဲ့အရာဆယ်ရက်မြောက်မှာအောင်မြင်မဲ့အလုပ်တစ်ခုဟာငါးရက်မြောက်မှာအဆင်ပြေမှုမရှိသေးဘူးဆိုရင်စိတ်ဓာတ်ကျပြီးရက်လိုက်ဖို့ဝင်မလေးတဲ့အချိန်ကာလမျိုးဖြစ်ပါတယ်ဒီကာလဘာကြောင့်လဲဆိုတော့စိတ်ကိုကိုစားပြုတဲ့တနင်္လာဂျိုကြီးကိုရာဟုဂျိုကလွှမ်းမိုးခဲ့တဲ့အချိန်ကာလရဲ့အကျိုးသက်ရောက်မှုကအခုဒီဘက်လာပြေကနေနောက်လာမဲ့တရင်ကျလာမပြည့်ခင်အထိအကျိုးသက်ရောက်နေမှာဖြစ်တယ်ဒါကြောင့်အခုအချိန်ကာလမှာဆရာမကပို့ပြီးတော့ဒုတိယအချိန်ထပ်ပြီးတိုက်တွန်းတာပါအဲ့တော့ပြောချင်တာကအခုလူတွေမှာခက်ခဲမှုတွေအဆင်မပြေမှုတွေနော်နောက်တစ်ခါလိုအပ်ချက်တွေကြောင့်မဖြစ်လာလေဆိုတော့စိတ်ထက်ကြလွယ်လာတယ်စိတ်ထဲမှာအမောင်ပုန်းလာဖုံးလာတဲ့အတွက်လန်းဆန်းကြည်လင်မှုတွေအားနည်းလာလန်းဆန်းကြည်လင်မှုမရှိတဲ့စိတ်အဆင်ဟာအမှန်ကိုမြင်ဖို့ခက်ခဲသွားတယ်။အမှန်ကိုမမြင်တဲ့စိတ်အစဉ်ဟာဆုံးဖြတ်ချက်တွေမှားဖို့ရာနှုန်းများလာပါလေ။ဒါကြောင့်เนาะမိတ်ဆွေတို့အနေနဲ့စိတ်ကိုအေးချမ်းစေနိုင်တဲ့အနေထားနဲ့နေထိုင်နိုင်မှုစူးစမ်းရမှာဖြစ်တယ်။အဓိကအားဖြင့်တော့မရှိရင်လိုချင်တယ်။ရှိနေတဲ့လူကတိုးပွားချင်တယ်တော်ပေါ်နေတဲ့လူကခိုင်မြဲခြင်းတယ်ဒါတွေကသဘာဝတရားပါအဲ့ဒီလိုဖြစ်ပေါ်နေတဲ့အချိန်မှာမိမိရဲ့လိုချင်တဲ့စိတ်တော်ပေါ်လိုတဲ့စိတ်ခိုင်မြဲလိုတဲ့စိတ်တွေမှာလောဘပါမသွားဖို့အဲ့ဒါကိုသတိထားဖို့လိုပါတယ်အဲ့တော့ရှေ့ကပြောခဲ့သလိုလောဘမဟုတ်တော့ဆန္ဒနဲ့သာအလုံးလုံးကိုဖြစ်စန္ဒဆိုတာဥတ္တရာရှိမျောမှန်းချက်ရှိမှန်ကန်တဲ့လမ်းကြောင်းကိုရွေးချယ်နိုင်ခွင့်ရှိမှန်ကန်တဲ့လမ်းကြောင်းကိုသိအောင်လဲစူးစမ်းတယ်အဲ့ဒါစန္ဒရဲ့အကျိုးကျေးဇူးပဲလောဘဆိုတာကတော့ငါရအောင်လုပ်မယ်ငါရချင်ရလာဖို့ပဲအရေးကြီးတယ်ဆိုရက်စိတ်စန္ဒနဲ့ဆောင်ရွက်တဲ့အတွက်တကယ်ရဖို့မသေးကြပါဘူးနောက်တစ်ခုစိတ်ထက်ကြလွယ်ပါလေလောဘနဲ့ဆောင်ရွက်တဲ့အရာတိုင်းမှာရမယ်လို့ကိုယ့်ကိုယ်ကိုယုံကြည်ပြီး
ရအောင်လုပ်မယ်ဆိုတဲ့စိတ်နဲ့လုပ်တတ်ကြပါတယ်။ဒါလိုချင်တဲ့ဒါဖြစ်ချင်တဲ့ဒါရချင်တဲ့ဆိုတဲ့စိတ်နဲ့လုပ်တဲ့အခါမှာတစ်ဖြည်းဖြည်းမသိမသာလောဘတွေအင်အားကြီးလာတယ်။အဲ့ဒီလောဘရဲ့နောက်မှာအများရန်ကပ်ပါလာတတ်တာဒေါသ။လောဘရဲ့ဒေါသရဲ့အဲ့ဒီအဖို့နှစ်ခုပေါင်းဆက်ပြီးသူတို့နော်အဝိဇ္ဇာနှစ်ခုပေါင်းမိပြီဆိုရင်အလိုလိုမောဟဝင်လာပါလေအလုံးသိပြီးသားပါမောဟဆိုတာမသိခြင်းပါဘာလို့မသိတာလဲဆိုတော့အမှားနဲ့အမှန်ဝေဖန်ပိုင်းခြားနိုင်စွမ်းမရှိတာပါအမှားမှန်ဝေဖန်ပိုင်းခြားနိုင်စွမ်းမရှိဘူးဆိုရင်မင်္ဂန်စွာဆုံးဖြတ်နိုင်ဖို့အခွင့်အရေးလေအာနေသွားတယ်လို့ဘာလို့ရမလဲဆိုတော့မှန်ကန်တဲ့လမ်းကြောင်းရွေးချယ်မှုကိုလည်းမှန်မှန်ကန်ကန်ဆုံးဖြတ်နိုင်စွမ်းအားနေသွားပါတယ်။ဒါကြောင့်မလို့ဆ ्याम ကဘာကိုပဲလုံးလုံးလောဘနဲ့ဥတီပြီးလှုပ်တာမဟုတ်ပဲဆန္ဒကိုသာဥတီပြီးလှုပ်စေခြင်းပါတယ်။ဆန္ဒဆိုတဲ့နေရာမှာလည်းတကယ်အောင်မြင်မဲ့သူတွေအတွက်ပြင်းပြတဲ့ဆန္ဒဖြစ်နေဖို့လိုပါတယ်။ဆန္ဒပြင်းပြတဲ့သူတွေမှာတကယ်အောင်မြင်မှုအတွက်လမ်းကြောင်းအမှန်ကိုရွေးချယ်နိုင်တဲ့သူတွေလည်းဖြစ်တယ်လို့ဒီလိုမြင်တွေ့ရတယ်။ဒါကြောင့်ပြင်ပြတဲ့ဆန္ဒနဲ့ဆောင်ရွက်ကြပါ။အဲ့လိုဆောင်ရွက်တဲ့နေရာမှာမသိစိတ်ထဲမှာကိန်းနေတဲ့လောဘတွေထွက်မလာဖို့စိတ်ထဲမှာကိန်းနေတဲ့စိတ်ရဲ့အမှောင်ဖုံးခြင်းတွေကိုပေးစေတဲ့ယာဟုရဲ့လွှမ်းမိုးခြင်းတွေကိုဖယ်ရှားနိုင်ဖို့ဆရာမကယာဟုလိုအဋိဌံကြံ့စင်လေးကိုဆောင်ရွက်ဖို့ညွန်ပြခဲ့ခြင်းဖြစ်ပါလေ။ဒါကြောင့်ဆ ्याम ကနောက်တစ်ချိန်ထပ်ပြီးတော့ယာဟုလို့အဋိဌံကြံ့စင်ကိုလူတိုင်းလူတိုင်းဆောင်ရွက်ဖို့ဆ ्याम အဲ့ဒါလေးထပ်ပြီးတော့တိုက်တွန်းနှိုးဆော်လိုပါတယ်။အဲ့တော့အားလုံးကိုကျေးဇူးတင်ပါတယ်။ဆ ्याम ကတော့အားလုံးကိုစိတ်ချမ်းသာကိုကျမ်းမာစွာနဲ့မိမိလိုရာဆန္ဒကိုပြင်းပြစွာစူးစမ်းရင်းအောင်မြင်မှုကောင်းနေရစေခြင်းနဲ့ဆန္ဒနဲ့ဒီ light clay ကိုပြောပေးလိုက်တာဖြစ်ပြီးဒါဟာဒုတိယအကျင့်ပြောပေးတာဖြစ်တဲ့အတွက်တကယ်အရေးကြီးတယ်ဆိုတာကိုမိတ်ဆွေတို့နားလည်မှတ်သားပြီးလိုက်နာဆောင်ရွက်နိုင်ကြပါစေလို့ဆရာမကထပ်ပြီးဆန္ဒပြုပါတယ်အားလုံးကျမ်းမှချမ်းသာပြီးဘေးပေါင်းရန်အပေါင်းကကင်းဝေးကြသည်ဖြစ်ကြပါစေ